မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပိတာညချမ်းမှုအစည်းအဝေးမှာ2024ခုနှစ်မတ်လ18ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များမှာနေပြည်တော်ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ38ဒီဂရီဆက်ဆီယံ100ဒီဂရီဖာရန်ဟိုက်စီတို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂျိုဒူမှာဖမ်းရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်တင်းငယ်မှာတိမ်တင်းတင်းဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိမ်တင်းငယ်ဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတိမ်တင်းတင်းမှာတိမ်ထူးထွက်နေရကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်တင်းငယ်မှာတိမ်တင်းတင်းဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းတင်းငယ်မှာတင်းတင်းရှိပါမယ်။လိုင်းမြန်မာမြမကဲဝဲတလျှောက်နဲ့ကံလွန်ပင်လယ်ပြင်တို့မှာ၄ပင်မှာ9ပင်ကဲရှိနိုင်ပါတယ်။မနှက်ဖြတ်မွန်တဲချိန်ဒီခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာကွက်ကြားမိုးနှဲငယ်ထချုံရွာနိုင်ပြီးစကိုင်းနယ်ဒေသကြီးရခိုင်ပြည်နယ်ချင်းပြည်နယ်မကွေးတိုင်းဒေသကြီးမတ်တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတနင်္သာကြီးတို့မှာတိမ်တင်းတင်းဖြစ်တော်မှာမယ်။နေပြည်တော်နဲ့ဤတော်အတွက်မြေဖြတ်မောတဲ့ချိန်ဒီမိုးလေဝသအချိန်ဒီခံမှန်းချက်မှာတိမ်တင်းတင်းဖြစ်တော်မှာမယ်။အနိုင်ဆုံးမှုချိန်မှာ22ဒီဂရီဆက်ဆီယံ82ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်ဤတော်အတွက်မြေဖြတ်မောတဲ့ချိန်ဒီမိုးလေဝသအချိန်ဒီခံမှန်းချက်မှာလည်းတိမ်တင်းတင်းဖြစ်တော်မှာမယ်။အနိုင်ဆုံးမှုချိန်မှာ23ဒီဂရီဆက်ဆီယံ83ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းအတွက်မြေဖြတ်မောတဲ့ချိန်ဒီမိုးလေဝသအချိန်ဒီခံမှန်းချက်မှာလည်းတိမ်တင်းတင်းဖြစ်တော်မှာမယ်။အနိုင်ဆုံးမှုချိန်မှာ20ဒီဂရီဆက်ဆီယံ68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းနဲ့တနင်္သာရီတနင်္သာကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အချိန်ခါမုံမိုးရွာနိုင်မဲ့သတိပေးခြင်း။ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုက်ထွာချက်များအရ20/3/2024ရက်နေ့မှာ24/3/2024ရက်နေ့အတွင်းကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာရွေ့လျားလာတဲ့တိမ်တိုင်းများကြောင့်၎င်းအရှေ့ဘက်မှာရွေ့လျားလာတဲ့လေဝင်လိုင်းများရဲ့အရှိန်ကြောင့်၎င်းအပူပြန်တတ်တိမ်များဖြစ်ထွန်းမှုအကောင်းခြင်းကြောင့်၎င်းအနောက်ဘက်မှာရွေ့လျားလာတဲ့လေဝင်လိုင်းများရဲ့အရှိန်ကြောင့်၎င်းတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာစိစိနဲ့ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာနေရာကွက်ကြားမှာနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။အကြံပြုချက်ပြည်သူများအနေဖြင့်အချိန်ကမုံမိုးရွာခြင်းနဲ့အတူမိုးထစ်ချုံခြင်း၊မိုးကြိုးပြစ်ခြင်း၊လျက်စီးလက်ခြင်း၊မိုးသီးကြွေခြင်းနဲ့မိုးရိမ်တောင်ဖြစ်ထွန်းမှုအကောင်းသောဒေသများမှာလေပြင်းတိုက်ခတ်ခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်မှသဖြင့်ကြိုတင်သတိပြုနိုင်မှရန်အကြံပြုရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။